ကဲဒီနေ့ဘာကိုရိုက်မှာလဲဆိုတော့ဒီနေ့က22ရက်နေ့စက်တင်ဘာ2023ဘာနေ့လဲဆိုရင်ကြာတာတောက်ကြာနေဖြစ်သွားပြီဘာဖြစ်လို့တောက်ကြနေဖြစ်သွားရလဲဆိုတော့ဒီနေ့တမန်နာခင်းလို့ပါလို့တယ်ဆိုတော့ကျမနဲ့ကျမနဲ့သားလေးကိုကျမကျောင်းသွားဖို့တတအောင်ကျောင်းသွားဖို့တတဖျားနေပြားနေရောဆရာမမတက်နဲ့တဲ့ကျောင်းနဲ့နှစ်ရွက်ကလေးอ่ะဒီလိုလေးကိုကိုလေးဒီလိုကျမနှစ်ရွက်ကဒီလိုလေးကိုကိုလေးတေးတယ်တေးတယ်ဒီဘက်နဲ့ရလဲကိုကိုလေးထောင်းမကိုရင်းနေကျောင်းတော့ဘူးရဆရာမက၈နာရီမထိုးခင်ရောက်တာပေါ့နော်၈နာရီကြောကြောမထိုးခင်လေးရောက်9နာရီ55နဲ့၈နာရီဝင်းတိတ်ရောက်ရောက်တော့ဆရာမမရောက်ဘူးမရောက်သေးတော့ကျမဆောင်ပါဆရာမအပြင်အိမ်နေလာတာဒီနေ့ကြတော့အားနဲ့ထိုင်ဆောင်တာပေါ့နော်ကျမထိုင်ဆောင်တော့ဆရာမ၈နာရီနဲ့25လောက်မှာဆရာမရောက်လာပါလေရောရောက်လာဆရာမကိုပြပြဆရာမတို့တတလေးကတော့ဖျားနေတယ်လို့ဒါပေမဲ့လို့ဆေးတိုက်ထားတယ်လို့အားကြောင့်မလို့လို့သူကတော့ကြောင်းတက်ချင်တယ်ပြောတော့ကျမလာပို့တာဆရာမရတယ်တဲ့မတက်နဲ့တဲ့မတက်ခိုင်းနဲ့တဲ့ဒီနေ့လည်းနားလိုက်တဲ့မနေ့ပြန်လည်းပိတ်တယ်တဲ့ပိတ်ပြီးတော့မှနောက်နေ့ကျမှလာတတ်တဲ့အဲ့လိုပြောတယ်ဒါပေမဲ့ဒီအားနဲ့ကြည့်လိုက်တော့ဒီနေ့ကကြောင်းဖွင့်တယ်အာဥပုံနေ့ကတောက်ကြနေတောက်ကြနေပြီးတော့အိုးစာစနေနေ့ကျရင်ပြတ်တက်ရမယ်ပေါ့နော်ဥပုံဥစာပြန်တက်ရတဲ့ဟာအားနဲ့အိုးစာပေါ့နော်သူ့အားနဲ့ပြန်ခေါ်လာပြန်ခေါ်လာပြီးတော့ကျမတို့ဘာစားလဲဆိုမုံင်းကစားတယ်မြို့မအာဟိုမြို့တင်းနှစ်လားအထက်ကမုံင်းကစားလိုက်ရောမုံင်းကစားပြီးတော့တတလေးကိုလည်းထမင်းကျွေးကျင်တော့ဘာဖြစ်လဲဆိုတော့တတလေးကတရားပလာတာပဲစားရတယ်အခုနှစ်ပတ်အတွင်းရှိပြီမနက်တိုင်းလိုလိုတရားပလာတာပဲစားရတပြည့်ဟာရင်မစားရဘူးပေါ့နော်အားကြောင့်မလို့အလားတရားပလာတာပဲစားရတော့အားနဲ့တတလေးလိုဘိုင်းမပြေးတော့ဘူးလို့တတားလိုစားလို့အဲ့ဒီဟာလိုထမင်းကျော်ဝယ်ပေးတယ်ဝယ်ပေးပြီးတော့အကျုံနဲ့ကျွေးပြီးတော့မလောက်တော့ဒိုက်ပွဲလေးတပွဲဝယ်ဝယ်ပြီးတော့စားလိုက်တာအဲ့ဒါဘလောက်ကုန်လဲဆိုတော့အမ်မွင်းကတထောင်နဲ့အဲ့လိုအရင်တော့က800အရင်တော့က800နဲ့ရောင်းတဲ့မွင်းကအခုတော့တထောင်ဖြစ်သွားပြီပြီးတော့ထမင်းကျော်ကဟိုကျဲဥကျော်နဲ့ဆိုတော့တဲ့အိုးစားရှိတယ်တဲ့1100တဲ့လိုက်ပွဲနဲ့ဆို1400တဲ့အဲ့ဆို2400ကြာဆိုတော့2400ပေးခဲ့ရောပေးခဲ့ပြီးတော့ကျမတို့ဖဲသွားလဲဆိုတော့အဓိကဟိုးစားအလုတ်သွားရှာတာပေါ့နော်ကျမအလုတ်ရဖို့ရေးကြည့်ရလေအလုတ်သွားရှာအလုတ်မရလို့ရှင်အိမ်မှာနေလို့ရှင်ဘာဖြစ်လဲဆိုရင်မြခုံးမွေးရလေတဖြည်းဖြည်းနဲ့လေပါပါပြီးတော့ဟိုးစာဖြစ်လာကော့လာမြခုံးမွေးကိုဘသူရေပါလာလို့လည်းမသိမြခုံးမွေးတက်တက်လေးနဲ့ထင်းနေရမယ်မမကဒီထိပါတဲ့ဟာလေမြခုံးမွေးထူထူပါပါလေးမဟုတ်ထူထူလေးနဲ့လှလှလေးဆိုပဲပေးထားငယ်ငယ်ကအခုတဖြည်းဖြည်းနဲ့ပါလာမြခုံးမွေးလေအဲ့ဘယ်မှာတိတာလဲဆိုတော့ကျမအရင်စပင်ညှက်ထားတဲ့ကိမ်မှာတော့ကတိတာမြခုံးမွေးကတော်တော်ပါလာပဲမလေးမြခုံးမွေးရတယ်ပါရှိရပုံတော့မပေါ်တော့အားနဲ့သူဟိုးစားပေါ့နော်ကျမအလုပ်ရှာမယ်ဆိုပြီးသွားတာသွားတော့ဘာလဲဆိုတော့အဓိကစူပါဝမ်းသွားမယ်ရီဘရောင်းကိုမယ်ရီဘရောင်းကိုသွားပြီးတော့အလုပ်သွားရှာတာပေါ့နော်မယ်ရီဘရောင်းရှူတက်လာဆိုပြီးအလုပ်ရှာတာဒါပေမဲ့အဲ့မှာတော့မကတ်ထောင်ကျမတို့ရောက်တော့တရားဥမှမရှိဘူးစောကြီးဖြစ်နေရော18ခွဲ9နိုင်ပေါ့အာစူပါဘောင်းကလည်းစောက်ခွင့်ကစားမယ်ရီဘရောင်းကလည်းစောက်ခွင့်ကစားစူပါဘောင်းကအလုပ်သမားကြီးကလည်းတပြက်စီလှဲနေတော့မယ်ရီဘရောင်းကလည်းဟိုစားကြမ်းတိုက်နေတော့ဖုံတိုက်နေတော့အဲ့ဒီလုံးပြီးတော့နောက်တဖြည်းဖြည်းနဲ့ဝင်လာရင်းနဲ့တတကြည့်နေတော့ဟာတဲ့မမီးရဲ့ဟိုမာတဲ့မနေ့ရတဲ့65 စီတဲ့တဲ့မနေ့ရဟုတ်တယ်မနေ့ရမဟုတ်တနေ့ရနဲ့တူတယ်ဟုတ်တယ်တနေ့ရပေါ့ဟိုစာမနေ့ရ UAB ဘန်ကိုဟုတ်ဒီမနေ့ရမဟုတ်တနေ့မနေ့ရ UAB ဘန်ကိုကျွန်မဟိုစာ CV သွားတင်ထားတာလေဒီနေ့ဖုန်းဆက်ပြီးမေးလိုက်တယ်
ဟိုခဏလေးစောင့်ပါတဲ့ဟို reply ပြန်ပေးပါမယ်ဆိုပြီးတော့ဖုန်းပြန်ခေါ်ပါမယ်ဆိုပြီးပြန်ပြောလိုက်တယ်အာ UAB ဘန်ကိုသွားတော့65စီလာအဲ့မှာကလာကြီးတယောက်တွေ့အဲ့ဒီကလာကြီးကအသွားတော့ကလည်းတွေ့တယ်အပြန်တော့ကလည်းတွေ့တယ်ပြီးတော့ဒီနေ့ကျတော့ Mary Brown ကိုကိုကအရင်ရောက်နေတာတယောက်မှမရောက်သေးဘူးလေတကောင်တမိကြီးမှမရောက်သေးဘူးအဲတကောင်တယောက်မှတယောက်မှမရောက်သေးမရောက်တော့အားနဲ့ကိုကစောင့်နေတော့ရှိသေးတယ်အဲ့ဒီလူကြီးကရောက်လာကျမကမတွေ့ဘူးအဲ့ဒီလူကြီးကမတွေ့တော့တတားကနေပြောမမီးရဟိုမားတဲ့ကြီးတဲ့မနေရတဲ့65စီးရင်တဲ့ပါလာတဲ့လူကြီးတဲ့ပထမတစ်ခါတွေ့တယ်ဒုတိယတစ်ခါတွေ့အဲ့ဒီကလာကြီးကိုလေကျမတွေ့ရလေခောက်ခောက်ခါခါရှိနေပြီကျမတို့ပတ်ဝန်းကျင်မှာအများနဲ့ကျင်တယ်ကြက်စားနေရလားဒါမှမဟုတ်လို့ရှင်follow up ပဲလုပ်နေရလားကျမကိုပဲ like နေရလားတော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့ခဏခဏတွေ့ရဘလောက်တောင်တွေ့လာလဲဆိုတော့ဟိုကိုသွားမဲ့လမ်းကိုဆင်းမဲ့မှတ်တိုင်မှာသူလဲဆင်းတယ်သူလဲသွားတယ်အဲ့လိုပုံစံကိုဖြစ်နေတာအရန်တိုက်ဆိုင်လုံးအားကြီးနေရပေါ့နော်တစ်ခေါက်လည်းမကနှစ်ခေါက်လည်းမကအာနဲ့တသားမမီးရဲ့ကြည့်တဲ့ဟိုလူကြီးရဲ့တွေ့လာတယ်ဟာလို့ဟုတ်တယ်လို့တေချာကြည့်လိုက်ပါဦးမယ်ဆိုပြီးတေချာကြည့်လိုက်တော့ဟုတ်တယ်မနေ့ကအဲ့ဒီဟာဂျန်ရှင်တိုင်းစီတီကိုသွားပြီးတော့တိုင်းစီတီကိုရွှေပလင်းမှာဟိုးစာအလောက်လျှောက်ထားအလောက်လျှောက်တဲ့ဟာကြီးသွားတင် CV ဖောင်သွားတင်တာ CV ဖောင်သွားတင်တယ်အဲ့မှာတခါတည်း UAB ဘန်ကိုပါဆို CV ဖောင်တင်တယ်ဒါပေမဲ့ဗာလဲဆို UAB ဘန်ကို CV ဖောင်တင်တဲ့အချိန်မှာလဲလူတယောက်က follow up လုပ်ပြီးတော့တယ်လီဖုန်းနေဆက်ပြီးတော့ကျမကိုဓာတ်ပုံခိုးရိုက်ဗီဒီယိုခိုးရိုက်တဲ့တဘောမျိုးပေါ့နော်အဲ့လိုမျိုးလုပ်တယ်ပေါ့ lobby ရအကြီးလေးဟိုအက်ခန်းရအကြီးအဲ့မှာလူမမရှိတာလူမရှိဘဲနဲ့ကျမကကိုယ့်ကိုဟိုစာ CV ဖောင်ရေးချဲ့နေတော့ရှိသေးတယ်ရောက်လာပြီးတော့ကောင်ကွန်ပျူတာကြီးကင်ပြီးတော့မိမတယောက်နဲ့ယောက်ျားတယောက်ယောက်ျားကနည်းနည်းအသက်ကြီးမယ်အသက်50လောက်ဖြစ်မှာဝင်းကျင်မယ်ပစိုးတိုက်ပုံလဲကတော့ဦးနဲ့ပြီးသွားလို့ရှိရင်ဟိုစာဖုန်းကြီးကင်ပြီးတော့ပြောတာဗောနော်အဲအဲဟာတွေ့လိုက်တော်တော်ထူးထူးဆန်းဆန်းပဲအလုတ်လျှောက်တာတော့မကိုယ့်ကိုကောင်းမှုလျှောက်လို့မရဘူးတဲ့သူရဲ့အလုတ်ကိုလိုက်ဖြတ်နေရတဲ့သူရဲ့အလုတ်မရရအောင်လို့အလုံးမရအောင်လို့ဒုက္ခရအောင်လို့ဆိုပြီးတော့ live ဖြတ်နေတဲ့ပုံစံတော့ရှိရဲ့အဖွဲလိုက်ကြည့်ဘယ်သူမှန်းတော့ဘာမှန်းတော့မသိဘာရွယ်ရွတ်မှန်းတော့မသိအားနဲ့သွားပြီးတော့ဒီနေ့ကျအဲ့ဒီကလာကြီးကိုထပ်တွေ့တော့တတပြန်တန်းပြောတာမမီးရဲ့အဲ့ဒီကလာကြီးရဲ့ကလေးကလည်းအမှန်တမ်းပြောရမယ်ဆိုသူလည်းကြည့်နေရတော့မဟုတ်ဘူးသူကစော့ရင်လည်းတွေ့ရတွေ့ရင်လည်းပြောတာပေါ့နော်အာပြီးတော့ကျမတို့ဘလောက်ထိထိုင်လိုက်လဲဆိုစက်တစ်ခွဲလောက်ထိထိုင်နေကလေးကိုမနှက်စာရေးပါကြီးကျွေးပြီးတော့စက်တစ်ခွဲလောက်ထိထိုင်စက်တစ်ခွဲလောက်ထိထိုင်ပြီးတော့ပဲရောက်သွားလဲဆိုတော့အာကျမတို့ဝေဇန်ရတာလမ်းတစ်လျှောက်ပေါ့နော်လိုက်ပြီးတော့ဟိုစာတင်တယ် CV ဖောင်တင်တယ်ဘယ်ကိုတင်လဲဆိုတော့ City Ma Holding Group ကိုတင်တယ် City Ma Holding Group ကပထမကဝင်းထိတ်မှာ security ချထားလုံခြုံရေးကအဲ့ဒီအပြာပေါင်းမီနဲ့ကောင်လေးငငယ်လေးပဲလူငယ်ပိုင်းလေးပဲစကားပြောလဲရီမွန်နဲ့အထဲလေးရောက်သွားတော့လုံခြုံရေးတယောက်လူကြီးကဝါဝတုတ်တုတ်အသားမဲမဲဒါပေမဲ့ uniform ရတော့အညိုရောင်ခတ်နွမ်းနွမ်းအဲ့လိုပုံစံဖြစ်သွားတယ်ဘာလာလောက်တာလဲတဲ့ခတ်မှမှာပဲကျမအောင်မေးတယ်အာနဲ့ဦးလို့တမီး CV ကျမ CV ဖောင်လာတင်တာလို့အလုပ်ခေါ်ထားလို့ဘာ position ရှောက်มาလဲဘာဖြစ်နေညာဖြစ်နေလဲမာရီကျော်ရင်နေပေါ့เนาะဒါပေမဲ့ City Mart ကဝန်ထမ်းတွေကတော်တော်များများမာရီကျော်ရင်မရှိဘူးဒီမှာတည်တလောက်ကတော့နည်းနည်းပြုံးလာတယ်နှွေးထွေးတယ်အဲ့လိုမျိုးလေးတွေတော့ရှိတယ်ဒါပေမဲ့ဒီနေ့အဲ့ဒီတွေးခဲ့တဲ့လုံခြုံရေးကတော့တော်တော်ဥစ္စာပေါ့မမောက်မမဆက်ဆန်တယ်ပေါ့ဒီမှာသားရတယ်နည်းနည်းဆော့တော့ဟိုအိမ်မကင်နဲ့တယ်ဒီကနေမကင်နဲ့တယ်ကလေးကိုတော့ဟောက်တယ်အဲ့လိုမျိုးလေးရှိတယ်ပေါ့เนาะပြရတဲ့ဟိုမှာလည်းလူကြီးရတဲ့အစည်းအဝေးလုပ်နေတယ်စကားပြောနေတယ်တဲ့မခောက်နဲ့တယ်မထုနဲ့တယ် ATM ဆက်ကိုကလေးကိုသွားပြီးတော့အဲ့လိုမမကြောကြောပြောတော့ကလေးကမကြိုက်ဘူးလေအာနဲ့ထုတာပေါ့သူကဟိုတွေ့ရတဲ့ဟာကိုသူထုတာပေါ့ထုတော့အဲ့ဒါပို့ပြီးတော့အမှန်တကယ်ကကလေးကိုသူကမာရီကြောရရင်ပြောလို့ကလေးကစိတ်ဆိုးပြီးတော့ထုတာအဲ့ဒါကိုပြီးတော့ကလေးကိုမကောင်းဘူးဆိုတာပြောတယ်အာနဲ့ကျမကပြောလိုက်တယ်တသားလို့မလုံးနဲ့လို့ဒါလို့ဘလောက်ပဲဟိုဥစားဖြစ်နေလို့မလို့ရဘူးလို့အားနဲ့တတလေးရောနည်းနည်းလေးငြိမ်သွားပါတယ်ငြိမ်သွားပြီးတော့ကျမလည်းပေးခဲ့စီဖောင်လေးပေးခဲ့အာလုံချုံရေးအရှိရလုံချုံရေးကအပြာရောင်ဝစ်စုံအစ်စ်တစ်စ်လေးနဲ့လူငယ်ပိုင်းအရန်ငင်ကြေးတဲ့ပြူငါတယ်အထဲလေးရောက်ကအညိုရောင်ဆိုခရစ်ခါလာအ
new yang so a new yang so am ho brown color gray color ko pyo chin na adika mi go yang jama phama lo ne english lo nen nen lwe ne gray color ne u le wa touk ji a ya le down no myin ne da down myin ne jama lo ba la lou da le tu ji ye paw me ya bi de pyan no de a lo paw san myo pyo da si phaw yu tha lai bi ya bi de a lo pyo da ya bi de nin ne tabaw myo paw no a lo myo pa de paw no အာနဲ့ جماعه လိုအိုက်ရနေထွားထွက်ပြီးတော့ဝေဆန်ရတောင်းထပ်ပြီးတော့ရှောက်ပြီးတော့ဘယ်ဟာတင်ခဲ့တည်လဲဆိုတော့ပထမကမယ်ရီဘရောင်ဒုတိယကအဲဒီစီတီမဟိုးဒင်းတတိယကကြတော့ရှောက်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 ဒီဘာအလုံးပေါင်း6ဆုံးအခု2ဆုံးလောက်ကြံမယ်နဲ့တူရယ်အဲဆို4ခုလောက်တင်ခဲ့ရတဲ့တူရယ်ပထမကမယ်ရီဘရောင်ဒုတိယကစီတီမတတိယက BKB BKB ပြီးတော့နောက်ကျကိုရီးယားကော်ပိုရေးရှင်းအေဂျင်စီတခုတွေ့တယ်ဝင်ပြီးရှောက်တာပေါ့နော်ဒါကတည်းဝင်ရှောက်လို့မရဘူးမားတဲ့အဲ့လိုမျိုးပြောတော့အော်ဟုတ်ကဲ့လို့မယူလျှောက်တော့ဘူးဆိုပြီးပြန်ထွက်လာအဲ့ဒီဟာပြီးတော့နောက်တစ်ခုကကြတော့ Hotel Ibis လားမသိဘူးဝီဂျင်ရန်ဒါလမ်းမဟုတ်ဘူးပေါ့နော်တန်တုမာလန်ထောင်းမှာတန်တုမာလန်နဲ့အဲ့ဒီဟိုဥစားမှာတန်တုမာလန်ပေါ်မှာတနာမတက်ခင်ပေါ့အဲ့ဒီမှာမှာ Hotel တစ်ခုရှိတယ်အဲ့ဒီ Hotel ကအရင်တော့မဖွင့်ဘူး Ibis လို့ရေးထားတာ Ibis Hotel ပေါ့အခုတော့နာမည်ကတိကျတော့မကြည့်ခဲ့အဲ့ဒီ Hotel မှာတခွင့်ရရတော့အလုပ်လျှောက်ဖို့အတွက်ကျွန်မမေးဘူးတယ်သူတို့လည်း group.net ကြည့်တယ်သူတထေးရတရုတ်တွေပဲပြီးတော့အခု Mary Brown ကလည်းဒီနေ့မေးခဲ့တော့တရုတ်ကလည်းဟိုတထေးရလည်းတရုတ်ပဲတဲ့ဒါပေမဲ့နာမည်ကစောပါတယ်တဲ့စောပါတယ်ဆိုတော့စောဆိုရင်ကရင်ဖြစ်မှာပေါ့နော်လို့အဲ့လိုပြောတော့မသိဘူးတဲ့ဒါပေမဲ့တရုတ်ဆက်တယ်နဲ့တူပဲတဲ့တထေးရတဲ့အဲ့ဒီကောင်လေးတွေသူတို့ဝန်ထမ်းတွေကတော့ပြောတာပေါ့နော်အဲ့ဆိုတော့အဲအဲ့ဒီဟာဆိုတော့၄ခုရှိပါပြီဟုတ်တယ်မလားနောက်ဘာတင်သေးလဲခဏနေဦးအာသွားပြောဝေဆန်ရတာတချောက်သွားကြည့်တာပေါ့နော်ဘာကုမ္ပဏီရှိသေးလဲတချို့ကုမ္ပဏီကပြောင်းကုန်ပြီမရှိတော့ဘူးတချို့တွေလည်းအစ်စ်ပေါ့နော်အစ်စ်ပြင်မဲ့လဲသူအခုမှပြန်ပြီးတော့အစ်စ်လုတ်တဲ့ကုမ္ပဏီလေးများပါတယ်အာနဲ့ဒီဘက်ကိုပြန်ရောက်တော့ဘယ်လောက်လဲဆိုတော့3နာရီခွဲလောက်ဖြစ်မယ်3နာရီခွဲလောက်အင်းရှိမှကိုကိုကြီးကအမှိုက်ကပြစ်သေးတယ်ဒီမှလို့ရောက်တော့အာအဲ့နဲ့ BKB မှာဟိုဘက်မှာ CV ဖောင်တင်ပြီးတော့တနာရီခွဲ2နာရီခွဲရောက်တာ sorry 2နာရီခွဲရောက်တာတနာရီခွဲလောက်မှာဟိုဘက်ကနေပြီးတော့ဖုန်းခေါ်ထားရှိတယ် BKB က HR ကနေဖုန်းခေါ်ထားရှိတယ် miss call ဖြစ်သွားတော့ကျမပြန်ခေါ်ပြီးတော့အတားကြားတစ်ချက်မကြားတစ်ချက်နဲ့နောက်ဆုံးပဲအချိန်မှာပြန်ခေါ်လဲဆိုတော့4နာရီခက်ဆုံးဆုံးလောက်မှာပြန်ခေါ်တယ်ပြန်ခေါ်ပြီးတော့အမားရဲ့ salary expectation ကဘယ်လောက်ရှိလဲ salary expectation ကတော့မရှိဘူးလို့ဒါပေမဲ့လို့ဦးစာပေါ့နော်အမလုတ်ခဲ့တဲ့နေရာတွေမှာဘလောက်ဆိုပြီးတော့ပြောလိုက်တယ်ပြောလိုက်တော့ဟုတ်ပြီတဲ့အမတဲ့ဒီဘက်ကိုတဲ့ပြန်တင်ရထားပါမယ်ဆိုပြီးတော့ဖုန်းချသွားတယ်ပေါ့နော်ပြောချင်တဲ့သဘောကအင်တာဗျူးတွေပါရေးသူများရေးဆိုရင်ဒီနေ့ပြောရမယ်ဆိုရင်ဒီနေ့ BKB သွားတော့အဲ့မှာလုံချိုရေးဦးလေးကြီးကပြောတယ်တမီထားတဲ့ငယ်တဲ့ကြီးတဲ့တဲ့လူတွေတောင်လာလျှောက်တာတဲ့အင်တာဗျူးအောင်သွားပြီးတော့အလုပ်ရသွားပြီတဲ့အဲ့လိုပြောတယ်ဒီမှာတော့ဘာဖြစ်လို့ဘာမှန်တော့မသိဘူးတခုခုတော့လွဲတော့မလွဲနေတာတော့အမှန်ပဲကိုလွဲတာပဲလားဖက်အန်ဖက်တာကပဲလွဲနေတာလားမသိဘူးအဲ့နဲ့ပြန်ရောက်လာတော့9နာရီလောက်ထိနေသေးတယ်2နာရီခွဲကနေပြီးတော့တသားကိုအယုတ်ဝယ်ပေးတာဒီတနတ်လေးအယုတ်ဝယ်ပေးတာထည့်ပြရတယ်တနတ်အဲ့နဲ့9နာရီခွဲလောက်ကြာတော့9နာရီကျော်ဆုံဆုံနေကြတော့မီးလာမလားလို့ထိုင်ဆောင်ကြည့်ရမီးမလားမီးမလားတော့ဖုန်းကလည်းဘက်ထရီကကုန်းနေတော့အားနဲ့တငယ်ချင်းစီချမ်းချမ်းစီသွားရောစုံမှုလေးလမ်းကိုသွားရောစုံမှုလေးလမ်းမှာရှိရတငယ်ချင်းချမ်းချမ်းအိမ်သွားရောချမ်းချမ်းအိမ်သွားပြီးတော့ပြောပြရပေါ့နော်ငါမီးလာဘူးအာမီးအားသွင်းခြင်းနဲ့အဲ့လိုပြောတော့မဟုတ်ဘူးတဲ့ငါလို့လည်းမီးမလာဘူးတဲ့အဲ့လိုပြောအားနဲ့သူ့ကိုစကားလိုက်တာလေးနည်းနည်းပါထိုင်ပြောထိုင်ပြောပြီးတော့ပြန်ထွက်လာပြန်ထွက်လာတော့တတိယပါပဲ။ဘာတတိယပါလဲဆိုတော့ကို့ဦးလေးဆာစေယုံတက်ရှင်မကူမှာစေယုံတက်ရှင်မကူမှာစေယုံတက်နေရောရှင်မကူစေယုံကအ
ခန်းလဲငှားထားတယ်တညကို4000နဲ့ဒီနေ့မေးကြည့်တာ4000ဆိုတော့မီးလဲရတယ်ပေါ့ရေလဲရှိတယ်ပေါ့အက်ကွန်လဲရှိတယ်ပေါ့အန်းအာနဲ့သွားနေနေတာသွားနေနေတော့တတကဘာဖြစ်သွားလဲဆိုအိပ်ပျော်သွားပါလေရောအိပ်ပျော်သွားတော့အဲ့မှာ10နာရီခွဲ17နာရီလောက်ထိအိပ်ပျော်သွားတာ17နာရီခွဲလောက်အိပ်ပျော်သွားအဲ့ဒီဟာချက်ချင်းပြန်လာတော့သမင်းစားကြသေးတယ်သမင်းစားကြသေးတယ်ကျမနဲ့သားနဲ့မိုးပြန်ပါစီကြက်ခေါက်ဆွဲနဲ့ကော်ရီခေါက်ဆွဲစားတယ်အပြင်ထွက်တော့ပတ်စာကုန်တယ်တရက်တရက်ပတ်စာအရန်ကုန်တယ်အပြင်ထွက်တော့လေမကုန်ဘူးဆိုရင်အနည်းဆုံးတော့1000လောက်တော့ကုန်တယ်အခုခေတ်ကလည်းပတ်စာမရှိလှုပ်လိုက်တာနဲ့ပတ်စာကုန်တာများအဲ့ဒါတော့မှနော်ကံကောင်းလို့နော်ကိုအမေရဟိုးစာမနစ်က6ရက်ဒီဇင်ဘာ2020နဲ့နှစ်တုံးကခြံလေးငှားထားတဲ့မြေကွက်လေးကရတဲ့ပတ်စံနဲ့ကျမကိုပေးထားတနစ်စာတုံးဖို့အတွက်ပေးထားတာလေးရှိလို့အဲ့ရကုံသွားရင်တော့ဘလို့လာမလဲမသိဘူးအလောက်ကရှာတယ်ရှာတယ်ရှာတယ်အနောက်ကနေလိုက်ဖြတ်နေတဲ့လူတွေရှိနေရောဒုက္ခတွေကများနေဘာကြောင့်လိုက်ဖြတ်မှမသိဘူး one storm မှာဒီလောက်လူများလို့ပါနော်ဘာပြောလဲဆိုတော့လုံကြုံရေးကဗမာလုံကြုံရေးပေါ့နော်သူတို့ကကလာဖန်လေ one storm ကကလာဖန်တချို့တွေကတေကလားစကားပဲပြောတာအဲ့ဒါကလားဖန်ကိုဗမာလုံကြုံရေးတယောက်ကနေလာပြီးတော့စီဖောင်ပေးမှမလားတဲ့ထားခဲ့လိုက်တဲ့ပြီးတော့ဗာပြောလဲဆိုတော့ကျမရှေ့တင်ဖယ်လိုက်တဲ့ဒီဟာကြီးကိုတဲ့သူကိုင်းထားတဲ့စီဖောင်ကြီးကိုဖယ်လိုက်တဲ့အဲ့လိုပြောတယ်အာနဲ့ကိုကတော်တော်လေးတော့အံ့ဩဝါကြောင်ရယ်ပေါ့နော်ဗာများဖြစ်လို့လဲပေါ့ကိုဗာအပြစ်တွေရှိလို့ဗာပြစ်မှုတွေရှိလို့ပြမှုရရှိအောင်လဲအမှန်တမ်းပြောရမယ်ဆိုရင်အလုံးလျှောက်ဖို့အတွက်ရက်ကွက်ထောက်ခံစာရက်စကန်ထောက်ခံစာထည့်ပေးထားတယ်လေ။ဒါမဲ့တော်တော်လေးတော့ထူးထူးဆန်းဆန်းပဲအနောက်ကနေပြီးတော့ဖြစ်နေတာပေါ့နော်။အဲ့ဒါကတော့ one storm ရဲ့ experience ပေါ့နော်။ဒီအရေးပြောပြီးတင်အမလီကိုပြဿနာရှာအောင်မယ်။ဒါမဲ့ရှာလက်ကိစ္စမရှိဘူးကိုကအမှန်ပြောတာပဲဟာကြီးကို။ကိုကြုံတွေ့ခဲ့ရဟာကိုကကိုအမှန်ပြောတာ။သူတို့ပုတ်ချပြီးတော့ပြောတာမဟုတ်ဘူး။အဲ့ဒီလုံကြုံရေးရတော့ဟိုစာ one storm ကရုံကြုံရေးလို့တော့မထင်ဘူး။ဘာဖြစ်လို့လဲဆိုတော့လာဟောက်တဲ့လုံကြုံရေးဆိုတော့ one storm ကသူ့ရဲ့လုံကြုံရေးရအကုန်လုံးကလားတွေခံတာလား။စာအုပ်ရေးရဲ့လူကအစားကလား။ဒါလူမျိုးကြခွဲခြားပြီးပြောတာမဟုတ်နော်။စာအုပ်ရေးတဲ့လူကလည်းကလားလေးတွေကလားစကားသူတို့ကကိုအချင်းချင်းပြောကြတယ်။ကျမဘင်္ဂလားဒေ့ရှ်လူမျိုးနဲ့လည်းလှုပ်ဖူးတယ်။ပြီးတော့နီပေါ်ကလူမျိုးနဲ့လည်းနီပေါ်လူမျိုးနဲ့လည်းလှုပ်ဖူးတယ်။ France လည်းလှုပ်ဖူးတယ်။ German လည်းလှုပ်ဖူးတယ်။ Italian လည်းလှုပ်ဖူးတယ်။လက်တွဲပြီးတော့ပေါ့နော်။ပြီးရင်ဘာလှုပ်ဖြစ်တယ်လဲ။ Spanish လည်းလှုပ်ဖူးတယ်။ဒါမဲ့တော်တော် Freeling Stage ပေါ့နော်။အဲ့ဒီလုံခြုံရေးတွေအဓိကလုံခြုံရေးတွေပေါ့။ပြီးတော့အဲ့ဒီ UAV ban ကိုတင်ပြီးရဲ့အဲ့ဒီနေ့မှာပဲ GGI ကိုသွားတင်တယ် Insurance ကိုအဲ့မှာလဲဦးလေးကြီးတယောက်ကနေပြီးတော့ခောက်ဝဝပဲခောက်ဝဝဦးလေးကြီးရပဲအဲ့လိုပဲဝိသာကတော့လဲလက်ကရုံးတိုက်ပုံပဲစီဗီဖောင်တင်ပြီးွားလို့ရှိရင်တဲ့ကော်ဖီလေးပါလေးတောက်ပြီးတော့တဲ့ပြန်လိုက်တော့တဲ့အဲ့စကားပြောတယ်ဒါပေမဲ့သူ့အကြီးတော့ဒီကွန်မြူနီတီကလူလားဆိုတော့လဲမဟုတ်ဘူးဘာဖြစ်လဲဆိုတော့ तू ကလက်ဆွဲအိတ်တစ်လုံးနဲ့လာတာဆိုတော့အကဲခတ်ကြည့်လိုက်ရင်သိရတယ်ကုမ္ပဏီတွေကလာတဲ့လူကလက်ဆွဲအိတ်ကိုဟိုးစာ front desk မှာတင်ပြီးတော့အဲ့ဒီ reset အိတ်ထဲကိုပစ္စည်းတွေနှိုက်မနေဘူးပစ္စည်းတွေထုတ်မနေဘူးလေအဲ့ front desk မှာလက်ဆွဲအိတ်ဟိုးစာ leather အိတ်ကိုဆွထချထားပြီးတော့ပစ္စည်းထုတ်တယ်ထည့်တယ်ဆိုတော့ဒါမဟုတ်ဘူးဒါအပြင်ရပဲဒါပေမဲ့ तू ကဘာဖြစ်လို့ကိုယ်ဒီလိုကြီးလာပြောနေလဲတော့ကိုယ်လည်းမသိဘူးဒါပေမဲ့တော့အကုန်လုံး CV form တွေရောအကုန်လုံးဟိုးစာပေါ့နော်ဝန်ထမ်းလေးတွေရောအကုန်ပေးခဲ့တာပဲတခုခုတော့တခုခုလွဲချော့နေတာတော့မှန်တယ်။ကဲအဲ့ဒါကတော့အလုံးလျှောက်ခြင်းရဲ့ experience ပေါ့နော်။ပြီးတော့အလုံးလျှောက်တဲ့အချိန်မှာပထမတော့ကကိုယ်ပြူပြူငါငါဆက်ဆန်တဲ့ဟာ5မိနစ်တောင်မကြာဘူး။ပုံစံနေပြောင်းသွားပြီးတော့မမကြဲကြဲကြီးဖြစ်သွားတာ။ဘာကိုကတော့အေးလူလူပဲစကားပြောတာ။ဘာဖြစ်လို့လဲဆိုတော့အယောင်ဝန်ထမ်းအယောင်မန်နေဂျာလောက်လာဘူးရဲ့အတွက်ကိုကတော့စကားအေးလူလူပဲပြောတယ်။မသိရင်မသိဘူး။သိရင်သိတယ်။မသိရင်မေးတယ်ကောင်းမွန်မွန်ပဲအခုကတော့အကုန်လုံးရှောက်ထားရပေါ့နော်ကျမအလုပ်လိုတယ်အလုပ်မရှိလို့မရအောင်အလုပ်ရှိမှကိုသားလေးစင်ငမသားဆိုတော့အဖေမေလက်ဖြန့်တောင်းတော့လဲအဖေမေကညှို့ညင်တာပေါ့ကွယ်အ
အဲဆိုတော့ကလေးကို support လုပ်ဖို့အတွက်ဆိုတော့ جماعه ကိုယ့်အကူပတ်စံလိုရလေပတ်စံလိုတော့အဲ့ဒီဟာလက်ဖြတ်မတောင်းကျင်တော့အလုပ်တွေကိုထောက်လျှောက်ငင်းငန်ရှာနေတာဘယ်ကနေ့ကစရှာလဲဆိုတော့15ရက်စက်တင်ဘာဆိုတော့16ရက်စက်တင်ဘာကနေ့ကစရှာနေတာပေါ့နော်16ရက်စက်တင်ဘာ16 19 18 19 20 21ဒီနေ့က22နှစ်ဖြစ်သွားပြီဆိုတော့22ကညပိုင်းပဲရှိညဥပိုင်းရှိတယ်9ရက်လောက်တော့ရှိပါပြီပေါ့6ရက်9ရက်လောက်တော့ရှိပါပြီကဲဒါကတော့တနေ့တာလောက်ခဲ့တဲ့ဟာကိုပြောတာအိမ်ပြန်ရောက်တော့တာတာလေးရာဆေးရုံမှာခဏအိတ်လိုက်တော့အိမ်ပြန်ရောက်တော့17နာရီခွဲနေပြီ17နာရီခွဲတော့မမကနေပြီးတော့ပြောဒီအချိန်ကဒီလိုမျိုးပြန်လာရမယ့်အချိန်လားကျမကဘာလို့စဉ်းစားရလဲဆိုတော့သူတို့လာခွန်မယ်လို့ပြောတဲ့အချိန်ကဘာလဲဆိုရင်တတလေးအိတ်တာ5မိနစ်တောင်မပြည့်သေးတဲ့အတွက်ကြီးကြမှာဆိုလို့ကျမကနေပြီးတော့မမကြီးဘေးလို့ကြီးမကြရအောင်ဘေးလို့ဟိုစာတိတ်တနားနိုင်ဝက်လောက်အိတ်ပြီးမှလာမယ်လို့ပြောလိုက်တာအဲ့ဟာဖုန်းဆက်တဲ့အချိန်ကဘယ်အချိန်ပါလဲဒီဖုန်းထဲမှာပဲရှိတော့မသိဘူးကဲဒါပဲတော်တော်ပန်းသွားတာမြေခုံးလေးရငါရဲ့မြေခုံးအမေပေးထားတဲ့မြေခုံးလေးဘလို့ဖြစ်လို့ပပဝါလည်းမသိမြေခုံးကကဲခဏနေနော်မှန်တော့လိုက်အောင်မှန်ညစ်ပတ嗯呀咋嘛你要空我不要点了多多包啊哪里嗯给库本的那一些娃娃来进来啊嗯ခုနကတော့လမ်းလျှောက်သွားတဲ့လူတယောက်တည်းအတန်းတော့ကြားလိုက်ရတယ်။ကလေးလေးမအိတ်ကြသေးဘူး။12နာရီ44ရှိပြီ22ရက်စက်တင်ဘာ Friday ။ကဲ။ဗီဒီယိုက22မိနစ်ရှိပြီ။ပြေးလိုက်တော့မယ်။